အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်စရာ2မျိုးရှိပါတယ် Takashi Murakami ရဲ့2020 စက်တင်ဘာ9ရက်နေ့မှာထွက်သွားတဲ့ flower emoji ပန်းလေးတွေရဲ့ Nike SB 10 height Spartan green ဖြစ်ပါတယ်ကျွန်တော်တို့ flower emoji လေးတွေကိုကြည့်လိုက်အောင်ဒီပန်းလေးတွေက2020မှာဒီဇိုင်းအသစ်အနေနဲ့ထွက်လာတာဖြစ်ပြီးတော့ပန်းကနှစ်ဖက်လာဖြစ်ပါတယ်ပထမ model လိုမျိုးနောက်ဖက်ကချိတ်မပါတော့ဘဲနဲ့ဒီချိတ်စရာကြိုးလေးတစ်ခုပါပါတယ်ဒီဇိုင်းက၄မျိုးထွက်ပြီးတော့လောလောဆယ်မှာတော့ပထမဆုံးရောက်တဲ့တစ်တုံးမှာဒီဇိုင်း၃မျိုးပဲပါပါသေးတယ်โอเคကျွန်တော်တို့ဖနက် unboxing လေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်โอเคအခု unbox လုပ်မဲ့ဖနက်ကတော့ Nike Dunk High SB Spartan Green colorway ဖြစ်ပါတယ်ဒီဖနက်ကို2020 လပိုင်း18ရက်နေ့က release လုပ်ခဲ့တာဖြစ်ပြီးတော့ retail ဈေးအနေနဲ့ဒေါ်လာ120 ယန်14300နဲ့ထုတ်ခဲ့တာဖြစ်ပါတယ် resale ဈေးအနေနဲ့ဆိုလို့ရှိရင်တော့ယန်28000ဝန်းကျင်ကျပါတယ်မြန်မာငွေနဲ့တွက်လို့ရှိရင်တော့မြန်မာပြည်ရောက်ကို4သိန်းကျော်ဝန်းကျင်လောက်တော့ကျသွားပါတယ်ဒီကောင်ကတော့ size 8.5 ဖြစ်ပါတယ်ကျွန်တော်တို့2020မှာ Nike ရဲ့ Dunk series တွေပြန်ပြီးတော့လူကြိုက်များလာပါတယ်အရှိမများသောအားဖြင့်ထွက်ထားတာကတော့ Nike SB Dunk Low တွေ Dunk Low SB တွေထွက်ထားတာဖြစ်ပြီးတော့အခုတစ်ခေါက်ကတော့ Dunk High SB ဖြစ်ပါတယ်ဒီဖနက်ကပထမဆုံးကြည့်ချင်းမှာပဲလေသာအသားတွေကတော်တော်လေးကိုမိုက်တယ်ဖနက်တစ်ခုလုံးကိုလေသာအပြည့်နီးပါးနဲ့ချုပ်ထားတယ်အောက်ပိုင်းဆိုးကစိမ်းရောင်မစ်ဆိုးကအဖြူရောင်ဖနက်မှာကျိုးက2မျိုးပါပါမယ်အဖြူရောင်နဲ့အစိမ်းရောင်ဖြစ်ပါတယ်ဒီဖနက်ရဲ့ရှာမှာသုံးထားတဲ့ material ကတော့ nylon ဖြစ်ပါတယ်နောက်ဖက် heat tap ကလေးကိုလည်းသူကအစိမ်းရောင်လေသာနဲ့ချုပ်ထားပါတယ်ကျွန်တော်အမြင်အရပြောရလို့ရှိရင်ဒီ Dunk High SB Spartan Green ကအမြင်အရ classic ဖြစ်တယ်အမြင်အရရှင်းတယ် brother တို့အမြင်မှာရောဒီဖနက်ကိုဘယ်လိုပုံစံမျိုးနဲ့ဝင့်ရင်အထားကြမယ်လို့ထင်လဲတကယ်လို့ Dunk High နဲ့ flash ထားတဲ့ပုံတွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment မှာမှန်သွားပြီးတော့ဆွေးနွေးသွားလို့ရပါတယ် Okay အားလုံးကိုကျေးဇူးတင်ပါတယ်